အခုဒီထဲမှာကျက်သွန်နီစိတ်လေးတွေရယ်ကျက်သွန်နီစိတ်ရယ်စပလင်ရယ်ငါးငံပြာရည်ရယ်ကျက်သားမှုအချုံမှုတကြားနော်အဲ့ဒီဟာထည့်ပြီးတော့အခုကင်းမွန်ထည့်မယ်ကင်းမွန်ထည့်မယ်တံပြားရည်ပါတယ်ငံပြားရည်ပါတယ်တကြားပါတယ်ကျက်သားမှုအချုံမှုပါတယ်မြုပ်သီးစိတ်မြုပ်သီးမှဲ့ပြီးရင်ကျွန်တော်တို့ကဖောင်ရက်ထည့်လိုက်မယ်နော်မြေကောင်းမှုအဖြူလေးပေးပါနော်မြေကောင်းမှုအဖြူလေးပေးပါရပြီဟင်းညိုလေးထိုင်းဟင်းညိုလေးကင်းမွန်ဟင်းညိုလေးဖြစ်ပါတယ်သုစားကြည့်ပါကောင်းပါလေစပလင်ကိုအဓိကထားပြီးတော့ချက်ထားတာပါကျွန်တော် chef ဆိုပါချက်ကြည့်ပါ thank you ပါခင်ဗျာစင်တန်လေးမျှဝေတာဖြစ်ပါတယ်